ဆိုတော့ကျွန်တော်စလိုက်အောင်နော်ကျွန်တော် R Studio ကျွန်တော်တို့ R Studio ဖွင့်လိုက်တာနဲ့ကျွန်တော်မြန်မှာဒီလိုပုံစံဖြစ်တယ်ပေါ့လေနော်ဒါဒီအောက်မှာ console ဆိုတာလည်းရှိဒီ console မှာရိုက်လို့တော့ရတယ်ဒီ console မှာကျွန်တော်တို့ code တွေရိုက်မယ်ကျွန်တော်တို့ solution တဲ့ internet လိုက်တခါ run သွားမှာဆိုတော့ကျွန်တော်တို့ code မှားသွားရင်ကျွန်တော်ပြန်ပြင်လို့မရတော့ဆိုတော့ကျွန်တော်တို့အဲကြောင့်တော့ဒီ integrated version ကိုသုံးတာပေါ့လေအဲကြောင့်ကျွန်တော်တို့ဒီအပေါ်မှာ new file ဆိုတာလေးရှိတယ် file မှာဒီ file ဖြူဖြူလေးအဲ့ဒါလေးကိုနှိပ်မယ်ပြီးရင် script ကျွန်တော် script ရေးမယ်ပေါ့ဒီပုံ code တွေရေးမယ်ဆိုတော့ code တွေရေးပြီး run လိုက်လို့ရှိရင်ကျွန်တော်တို့ဖြည့်ရမယ်ပေါ့နော်ဆိုတော့ code တွေ run တဲ့အချိန်မှာကျွန်တော်တို့ဒီမှာတစ်ပြက်စီးလေးတွေရှိမယ်တစ်ပြက်စီးလေးတွေနဲ့ clear console ဖြစ်သွားလိမ့်မယ်နော်ဆိုတော့ကျွန်တော်မျက်စိရှင်းတာပေါ့ဗျာဆိုတော့ Argo အခြေခံဘယ်ကနေစသုံးလို့ရမလဲဆိုလို့ရှိရင် calculator အနေနဲ့စသုံးလို့ရမယ်နော်ကျွန်တော်တို့ဖြည်းဖြည်းချင်းစီချက်ကြည့်ရအောင်ဆိုတော့ sum simple maths ဒီ channel နဲ့တုံးမယ်ပေါ့လေနော်ဆိုတော့ကျွန်တော်တို့ဒီကနေ့ use R like a calculator so calculator အနေနဲ့ကျွန်တော်တို့စတောင်းလို့ရတယ်ပေါ့နော်ဆိုကြပါစို့12 plus 17 over 3 minus 3 over 5ဆိုပါစို့ဆိုတော့ကျွန်တော်တို့ဒီဥစ္စာကိုစာ run တဲ့အခါမှာဆက်လက်ပေးမယ်ပေါ်ကဒီ run ဆိုတဲ့ clip လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဖြေတန်းထွက်မယ်ပေါ့နော်ဆိုတော့ဒီ expression ရဲ့အဖြေကစခွန်ဖြစ်ပါတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့နောက်တနည်းသုံးလို့ရတာကဘာဖြစ်လဲဆိုတော့ကျွန်တော်တို့ရေးလိုက်တဲ့ code ကိုကာဆာချမယ်ပြီးလို့ရှိရင် control နှိပ်မယ် enter ခောက်မယ်ဒါဆိုလဲကျွန်တော်တို့ဒီ run နဲ့အတူပဲပေါ့နော် run နဲ့ shortcut ပေါ့ဆိုတော့ကျွန်တော်တို့ဒီလိုလုပ်လို့ရပါဘူးဆိုတော့နောက်တစ်ခုကျွန်တော်စမ်းကြည့်ရအောင်ဆိုတော့ 12 plus 17 over 2 multiply 2.5ပေါ့လေနော်ကျွန်တော်တို့ control enter နှိပ်လိုက်တာ ਨੇ ကျွန်တော်တို့အဖြေ 51.25 ဆိုတော့ဒီမှာကကျွန်တော်တို့တစ်ခုတတိထားမှာက code တစ်ချောင်းရိုက်တယ် run လိုက်တယ်ဆိုလို့ရှိရင် console မှာအဖြေပေါ်မယ်ဆိုတော့နောက်ထပ်အဖြေအတွက်နောက်ထပ် code အတွက် ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ greater than လေးပြန်ပေါ်မယ်နောက်တစ်ချောင်းမှာဆိုတော့အဲ့လိုမျိုးလေးမပေါ်ဘဲနဲ့ဒီမှာ stop sign လေးပေါ်မယ်ပြီးလို့ရှိရင်ဒီမှာ run နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီcode တွေကို run နေပြီဆိုတာလေးကိုသိရမှာပေါ့နော်နောက်codeကြောင်းထပ်ရိုက်ပြီး run လို့မရသေးဘူးဆိုတာလေးသိရမှာဆိုတော့ဒီလိုလေးgreater than sign လေးပေါ်တော့မှကျွန်တော်တို့ ready ဖြစ်ပြီပေါ့လေနောက် code ကိုရိုက်လို့ရမယ်ဆိုတာလေကျွန်တော် search လုပ်ရမယ်ပေါ့နော်ဆိုတော့ calculator အနေနဲ့သုံးမယ်ဆို pi ဆိုတဲ့ဟာမျိုးကိုတေးမယ်ဒီလည်းမရှိ 3.1416 လို့ထွက်လာမယ်ဆိုတော့ pi နဲ့ 2.5 နဲ့မြောက်မယ်ဆိုပါစို့ဆိုတော့ pi နဲ့ 2.5 နဲ့မြောက် 7.8 ဆိုတာမျိုးထွက်လာမယ်နော်ဒီမျိုးပြင် log ယူလို့ရမယ်ဆိုလို့ရှိရင် log 10 base 10ပေါ့လေဆိုတော့ log 10 base 1ပေါ့လေဆိုတော့ကျွန်တော်တို့ဒီလိုမျိုး pi နဲ့ log တွေတောင်းလို့ရမယ်ဆိုတော့ဒီ calculator နဲ့သုံးလို့ရတဲ့ expression box ကိုကျွန်တော်ပြထားပေးပါမယ်ပေါ့နော်ဆိုတော့ဒီတိုင်းစမ်းလို့ရတယ်ပေါ့ဆိုတော့နောက်တနည်း R ကိုသုံးလို့ရနေတာက storing the result of calculation ဆိုကျွန်တော်တို့အပေါ်မှာရိုက်ခဲ့တဲ့ကျွန်တော် calculator နဲ့သုံးခဲ့တဲ့ဒီဥစ္စာတွေ mathematics ကို mathematical expression လို့ခေါ်တယ် expression of mathematics လို့ခေါ်ရတယ်ကျွန်တော်သင်္ချာနေနဲ့ဖော်ပြရုံပဲဒါပေမဲ့ကျွန်တော်တို့ equation အနေနဲ့သုံးလို့ရတယ်ဆိုတော့ဒီဥစ္စာရဲ့အဖြေကိုကျွန်တော်တို့ equation အနေနဲ့ပြောလို့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတန်ဖိုးတွေကို store လုပ်လို့ရတယ်ဆိုတော့ဆိုကြပါစို့ကျွန်တော်တို့ဒီအပေါ်မှာရိုက်ခဲ့တဲ့ဒီရဲ့တန်ဖိုးကိုကျွန်တော်တို့ထပ်ခေါ်ခြင်းနဲ့ဆိုရင်ဒီကုတ်ကြီးကိုထပ်ရိုက်ရဆိုတော့အဲ့လိုမျိုးဒီသင်္ချာတွက်နေကိုရိုက်ရုံပဲဆိုတော့ရိုက်ရမှာပေါ့ဆိုတော့အဲ့လိုမျိုးမရိုက်ချင်ကျွန်တော်တို့ဘယ်လိုလုပ်ပြီးလိုက်လဲဆိုတော့ a equal to ဒီ equation ဆိုလို့ရှိရင်ဒါဆိုလို့ရှိရင် equation တစ်ခုဖြစ်သွားပြီဆိုတော့ရိုက်လိုက်တာ ਨੇ
ကျွန်တော်တို့ A ရဲ့ tempo value ထွက်လာဒီဘက်မှာကြည့်လိုက်ကျွန်တော် environment မှာဆိုလို့ရှိရင် A ရဲ့ tempo က 17.066 ဆိုတာလေးထွက်လာဆိုတော့ကျွန်တော်တို့ A ကို tempo ပြန်လိုချင်တယ်ဆိုလို့ရှိရင် A တန်းရိုက်ထည့်လိုက်ပြီးတော့ control enter ခေါင်းရင်ဒီတိုင်းထွက်မယ်ဒါမှမဟုတ်လို့ရှိရင် print A လို့လည်းရိုက်လို့ရတယ်နော်ဆိုတော့ဒီ tempo ပဲခက်တာပါပဲဆိုတော့ B ဆိုလို့ရှိရင်လည်းကျွန်တော်တို့ B ရဲ့ B equation ဆိုလို့ရှိရင် A plus 45ပေါ့ဒီဘောက A ဆိုတဲ့ tempo ကိုကျွန်တော်တို့ store လုပ်ထားတာပါဆိုတော့ A အဲ့နောက်တစ်ခါ 17.066 ကိုဟို formula equation တစ်ကြောင်းလုံးပြန်ရေးစရာမလိုဘဲနဲ့ A plus 45ဆိုတာနဲ့ပဲကျွန်တော်တို့ B tempo ရလာမယ် B tempo 62.066 ပေါ့လေဆိုတော့ B လို့ကျွန်တော်ခေါ်လိုက်တာ ਨੇ 62.066 ဆိုတာကျွန်တော်ခေါ်မယ်ပေါ့နော်ဒါကျွန်တော်တို့ R ကို calculator အနေနဲ့သုံးလို့ရပါတယ်ဆိုတာမျိုးပေါ့